ကိုတာကီ live ဒီမိဘပြည်သူတွေကိုပျော်ရွှင်စေတယ်ကျွန်တော်ပတ်ဝန်းကျင်ကလူတွေကိုပျော်ရွှင်စေတယ်အဲ့တော့ဒီ live လေးကိုကျွန်တော်အမျက်တနှိုးနဲ့ဆက်လက်ပြီးတော့ထိမ့်သိမ့်ပြီးတော့မှပို့ပြီးတော့မှလူပေါင်းလောကအတွက်အကျိုးရှိတဲ့သူတယောက်ဖြစ်အောင်စူးစမ်းမယ်ဒီ live လေးကိုခုလုံးလုပ်ပြီးတော့ဗောနော်စူးစမ်းမယ်လို့တော့ကျွန်တော်တန်တိတ်ချန်ချထားတယ် wake ကတော့တသက်လုံးချနေရတာပါကျွန်တော်ဘယ်တော့မှလည်းမစားရအောင်အခုကျွန်တော်ထမင်းမစားတာဆိုရင်3နှစ်ရှိပြီဗောနော်ခုကြတော့ဒါ wake ကြသွားတဲ့ခါကျတော့ကိုကိုကိုလည်း motivation ရတယ်ငါအော်ကြီးကောင်းနေတာပဲငါလှနေသေးတာပဲဆိုတော့စိတ်နဲ့အဝတ်စားရည်ဆိုနဲ့လှလှပဝစ်ဖြစ်တယ်ပြင်းပြင်းစင်စင်နေတယ်ပေါ့နော်အဲ့ဒီပုံမှန်လည်းဒါချီရတဲ့မိဘပြည်သူတွေကကျွန်တော်အာကိုတာကြီးရမ်းချောတာပဲဆိုပြီးတော့ပြောကြတယ်ပေါ့နော်ဒီပုံမှန်လည်းကိုကตาရမိသွားလားမသိဘူးပေါ့နော်ကိုတာကြီးဆိုပြီးတော့ဖြစ်တည်လာတဲ့ပုံစံလေးကဘယ်ကနေစဖြစ်လာလဲဆိုတော့ကိုဗစ်ကာလကနေစဖြစ်လာတယ်ကိုဗစ်ကာလမှာအများပြည်သူငါတွေစိတ်ဆင်းရဲတဲ့အချိန်မှာကျွန်တော်ဒီစိတ်ချမ်းသာမှုကိုပေးမယ်ဆိုပြီးတော့မှဒီ live လေးတစ်ခုကိုကျွန်တော်ဖန်တီးတယ်ပေါ့ကိုတာကြီး live လေးကိုအဲ့ဒီ live လေးကိုစဖန်တီးတဲ့အချိန်မှာကျွန်တော်ဝေဖန်အပုတ်ချမှုတွေဝေဖန်မှုတွေဘယ်လိုပြောမလဲတိုက်ခိုက်မှုတွေစုခံရတာတွေလည်းများတာပေါ့နော်ဒါပေမဲ့အဲ့ဒါတွေအားလုံးကိုကျွန်တော်ကလာပြောတဲ့သူတွေအကုန်လုံးကိုကျွန်တော်နားလည်အောင်ရှင်းပြပြီးတော့မှဒီကိုတာကြီး live လေးတစ်ခုကိုစပြီးအကောင့်ထဲပေါ်ခဲ့တယ်ကျွန်တော်အသိစိတ်မှာသိနေတဲ့အရာတော့အခုကိုတာကြီး live ဒီမိဘပြည်သူတွေကိုပျော်ရွှင်စေတယ်ကျွန်တော်ပတ်ဝန်းကျင်ကလူတွေကိုပျော်ရွှင်စေတယ်အဲ့တော့ဒီ live လေးကိုကျွန်တော်အမျက်တနှိုးနဲ့ဆက်လက်ပြီးတော့ထိမ့်သိမ့်ပြီးတော့မှပို့ပြီးတော့မှလူပေါင်းလောကအတွက်အကျိုးရှိတဲ့သူတယောက်ဖြစ်အောင်စူးစမ်းမယ်ဒီ live လေးကိုခုလုံးလုပ်ပြီးတော့ဗောနော်စူးစမ်းမယ်လို့တော့ကျွန်တော်တန်တိတ်ချန်ချထားတယ် wake ကတော့တသက်လုံးချနေရတာပါကျွန်တော်ဘယ်တော့မှလည်းမစားရအောင်အခုကျွန်တော်ထမင်းမစားတာဆိုရင်3နှစ်ရှိပြီဗောနော်3နှစ်ကျော်ပါပြီ4နှစ်ထဲမှာရှိနေပြီထမင်းမစားတာညစာမစားတာမဟုတ်ပါဘူးတနေ့ကုန်မစားတာကျွန်တော် covid စဖြစ်တဲ့အချိန်မှာကျွန်တော်ရဲ့ပေါင်ချင်ကပေါင်300ရှိတယ်အဲ့ဒီမှာကျွန်တော်စဉ်းစားရတဲ့အစည်းအဝေးလည်းလုံးလုံးမရတော့လူမှုရေးလည်းလုံးမရတော့အိမ်ထဲမှာပဲနေတဲ့ခါကြောင့်ငါဘာလို့ရင်ကောင်းမလဲအကျိုးရှိတာတစ်ခုခုတော့ရအောင်လုပ်မယ်ဆိုတဲ့အချိန်မှာကျွန်တော်ကိုကျွန်တော်မြင်လာအော်ငါဝိတ်ချလို့ရတာပဲအိမ်ထဲမှာအားနေတယ်ငါဝိတ်ချမယ်ဆိုကျွန်တော်ဝိတ်ချတဲ့ခါမှာပေါင်100တိတိကျွန်တော်ချနိုင်ခဲ့တယ်ပေါင်200မှာကျွန်တော်တက်ဝိတ်ပြီးတဲ့အချိန်မှာကျွန်တော်ပေါင်200နဲ့ကိုတာကြီးဖြစ်သွားတယ်ပေါ့နော်အခုကျတော့ဒါဝိတ်ချသွားတဲ့ခါကြောင့်ကိုကိုကိုလည်း motivation ရတယ်ငါအော်ကြီးကောင်းနေတာပဲငါလှနေသေးတာပဲဆိုတော့စိတ်နဲ့အဝတ်စားရည်ဆိုနဲ့လှလှပဝစ်ဖြစ်တယ်ပြင်းပြင်းစင်စင်နေတယ်ပေါ့နော်အဲ့ဒီပုံမှာလည်းဒါချီရတဲ့မိဘပြည်သူတွေကကျွန်တော်အာကိုတာကြီးရမ်းချောတာပဲဆိုပြီးတော့ပြောကြတယ်ပေါ့နော်ဒီပုံမှာလည်းကိုကตาရမိသွားလားမသိဘူးပေါ့နော်အဲ့တော့အခုနောက်ပိုင်းမှာလည်းဆက်ပြီးတော့ weight ကိုထိန်းပါတယ်ဒါပေမဲ့အခုဝါကျွတ်တဲ့အခါကျတော့ကျွန်တော်သရိုသမီးတွေအများကြီးပြင်ရတယ်မနှက်ဆိုရင်ဒီကနေ့ဆိုရင်မနှက်နှစ်ချက်ထိုးတဲ့ကျွန်တော်စပြီးသရိုသမီးပြင်ရတယ်နေ့လေ၄နာရီအထိကျွန်တော်အိုက်ခွန်ကလုံးဝမထရအောင်တောက်လျှောက်ပြင်ရတယ်ပေါ့အဲ့ခါကျတော့ကျွန်တော်စားချိန်အိတ်ချိန်မမှန်တဲ့အခါကျတော့ကျွန်တော်အခုပေါင်ချင်220ကျော်လောက်တော့ကျွန်တော်ပြန်ဖြစ်လာတယ် weight ပြန်တက်လာတယ်ပေါ့ဒါဆိုကျွန်တော်ရဲ့ခန္ဓာကိုယ်ဖွဲ့စည်းပုံကဝလွယ်တဲ့ပုံစံဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်အများနဲ့ weight ကိုထိန်းရတယ်အခုရှိတဲ့ဆက်ပြီးတော့ထိန်းနေတော့မယ်ကျွန်တော်ပဲကြစက်နဲ့စက်သားကိုပဲကိုယ့်ရဲ့စားတော့ဖွဲရအဖြစ်အသုံးပြုပြီးတော့တနေ့ကိုနှစ်နှစ်ပဲကျွန်တော်စားရပါတယ်ခင်ဗျခကြီးတွေကတော့ကျွန်တော်အစုံထွက်ရတယ်ခင်ဗျကိုတာကြီးဘဝမှာလေအိမ်မှာဝန်းမနေရတော့တာဘာဖြစ်လို့လဲဆိုတော့ကိုတာကြီးကိုနေရအရန်ချစ်ကြတယ်ကျွန်တော်နေတွေကိုသွားတဲ့ခါကျတော့ဟိုကျွန်တော်နေရဟိုချစ်ရတဲ့မိဘပြည်သူတွေကကျွန်တော်တကယ်ဟိုဆယ်လီတယောက်လိုတကယ်မင်းသားတယောက်လိုမျိုးသူတို့အယမ်းချစ်တယ်အယမ်းလဲအားပေးကြတယ်အယမ်းလဲကြိုဆိုကြတာပေါ့နော်အဲ့တော့အခုချိန်ကတော့ဘယ်နဲ့တော့တော့ကျွန်တော်ကတော့ confidence အပြည့်ပဲငါ့ကိုမကြိုဆိုတဲ့သူများရှိနေမလားဆိုတာမျိုးမတွေးမိတော့ဘူးပျော်နေတာပေါ့နော်နေသွားတာဒါပေမဲ့ဟိုတလောလုံးကဒါလက်တခွန်ရဲ့ဒါစိတ်ရှူရနာဆိုင်ရဲ့ promotion ဖွဲ့ကို Junction City နော် Junction City မှာလုပ်တဲ့အခါမှာကျွန်တော်သွားတော့ကျွန်တော်ရင်ခုန်တယ်ရင်ခုန်ခုန်နဲ့ပဲသွားတယ်ဒါပေမဲ့ဒီရန်ကုန်သူရန်ကုန်သားတွေအကုန်လုံးကလည်းကျွန်တော်နေမှာနေရမိဘပြည်သူတွေချစ်တယ်လို့ပဲအားလုံးဝိုင်းချစ်ပေးတာကိုအဲ့ဒီမှာကြုံခဲ့ရတဲ့ဒါတော်တော်ကြီးကိုပျော်ပြီးပြန်လာတာပေါ့ပြီးတော့ဟိုတလောကလည်းအဲ့လိုပဲကျွန်တော်ကားစီးလို့ရှိရင်ကျွန်တော်ကားနောက်ခံမှာပဲစီးလို့ရှိရင်အဲ့ဒီမှာတော့ Ethereum ပါတော့ကျွန်တော်ကားအရှိကမ်းမှာစီးတာပေါ့စီးပြီးတော့ကျွန်တော်ဖုန်းသုံးသွားတာပေါ့ညဘက်ပေါ့6နာရီလောက်ရှိပြီပေါ့အဲ့ဒီဖုန်းရဲ့ screen ရဲ့မီးကကျွန်တော်မျက်နှာကိုဟတ်တာပေါ့နော်ပတ်ဝန်းကျင်ကတော့မှောင်နေပြီအဲ့မှာကျွန်တော်ကားသမားဘေးရနေလို့အကိုရဲ့ရှေ့မှာတဲ့မော့ကြည့်ပေးလိုက်ပါအောင်လို့ဆိုကျွန်တော်ဒီထဲမှာအာရုံရမော့ကြည့်ပေးလိုက်ပါအောင်ဆိုတော့ကျွန်တော်စိတ်ထဲမှာသူကကျွန်တော်ကိုဘာခိုင်းတာလဲပေါ့နော်ဘာကိုမော့ကြည့်ခိုင်းတာလဲဆိုပြီးတော့စိတ်ထဲမှာဘယ်လိုပြောမလဲတိတ်ပြီးတော့ဘဝင်မကြစွာနဲ့သူ့ကိုလှမ်းကြည့်လိုက်ခါမှာသူကမေးငေါ့ပြတော့ရှေ့မှာမီးပွိုင်မှာရက်ထားတဲ့ကားတွေရဲ့နောက်ခံမှာရှိနေတဲ့သူတွေအကုန်လုံးကကျွန်တော်ကိုလှမ်းပြီးနှုတ်ဆက်တယ်အသေးလေးပေးတယ်အဝေးကနေပေါ့နော်အဲ့ဒါတွေကြုံရတဲ့ခါမှာလည်းအရန်ပျော်သွားတာပေါ့ဘာလို့ပျော်လဲဆိုတဲ့အခါကျတော့က
ကျွန်တော်ကိုသားကြီးဆိုပြီးတော့ဖြစ်လာဖို့ဖြစ်လာဖို့အရင်စူးစမ်းခဲ့ရတယ်ပြီးတဲ့အခါမှာဒီလိုဖြစ်လာဖို့ဟိုဘယ်လိုပြောမလဲလောက်ခဲရတဲ့လမ်းကြောင်းတိုင်းလမ်းကြောင်းတိုင်းအဲဟိုဘယ်လိုပြောမလဲတခုခုကိုဘာပဲလှုပ်လို့ပေါ့နော်အများကြီးပေးဆက်ခဲ့ရတယ်အဲ့ဒီအရာတွေကိုအဲ့ဒီຢາတွေကိုတချို့လူတွေကမသိဘူးမသိတဲ့အခါကျတော့အပြစ်တွေပြောတယ်တိုက်ခိုက်မှုတွေဝေဖန်မှုတွေအများကြီးကိုကျွန်တော်ခါစီးပြီးခံခဲ့ရတယ်ဒီခံခဲ့ရတဲ့အရာတွေကိုဒီအချိန်မှာပြန်ပြီးတော့နောက်ကိုပြန်ကြည့်မိသွားတာပေါ့အော်ငါဒါတွေကိုခံခဲ့ရတယ်ဒါပေမဲ့ဒီခံခဲ့ရတဲ့အရာတွေအားလုံးကငါဘာဟိုမှဒုံခဲဂယုမဆိုင်ဖဲနဲ့ကြော်လွားလာလို့ဒါနဲ့ဒီနေရာမှာဒီလိုမျိုးအောင်မြင်မှုလေးတွေကိုရတယ်ဆိုတာကိုပြန်မြင်တဲ့အခါမှာအယံဝမ်းသာပါတယ်ကျွန်တော်လည်းမြန်မာလူမျိုးမြန်မာပြည်မှာမွေးလာတဲ့လူတယောက်ဖြစ်တဲ့အတွက်ထမင်းဆိုတာအရင်ကြိုက်တယ်အရင်စားကြတာဒါပေမဲ့ကျွန်တော်အခုထမင်းမစားရဘူးခါလေးဟိုကာရာအိုကေတွေပါသွားတယ်ပေါ့နော်သွားတဲ့အခါတပည့်တွေနဲ့အပျော်တချင်းတွေပါသွားဆိုတဲ့အဲသွားဆိုတဲ့အခါမျိုးကြာရင်တော့မှအပျော်လွန်သွားလို့ရှိရင်ပါဇက်ကကျွန်တော်မပြောမိလဲဆိုထမင်းစားကြလိုက်တာဆိုတာမျိုးဟုတ်တယ်ဘောနော်ကိုပါဇက်ကနေလေအဲ့တော့ဟိုမေးစရာရှိတာဗောထမင်းစားရတယ်ဒါနဲ့ပါဆိုင်လို့လေစိုက်တာပေါ့ဘာဖြစ်လို့ဆိုကျွန်တော်ကအဲ့လိုမျိုးခန္ဓာကိုယ်မျိုးနဲ့အဲ့လိုမျိုးပုံစံမျိုးနဲ့ကျွန်တော်ကိုသာကြီးဆိုပြီးတော့ချက်ရတဲ့မိဘပြည်သူလို့ကျွန်တော်အခုမျိုးပြန်ပြီးတော့ပေးဆက်နိုင်မှာမဟုတ်ဘူးအဲ့ဒါကျိန်းသေးတယ်အဲ့ဒါဆိုကိုခန္ဓာကိုယ်တော့မနေတာတည်နေရတဲ့အနေအထားမျိုးလေဒါကျွန်တော်အများကြီးပေးဆက်ရတာဗောနော်နေ့တူဝါကိုကျွန်တော်ပေးဆက်နေရတာကိုသာကြီးရဲ့ live ဖြစ်ဖို့အတွက်ဗောနော်အဲ့တော့ဟိုဒီဘဝကိုခုနပြောသလိုအရန်ပြန်ပန်းနေဒါပေမဲ့ရရှိတဲ့ကျွန်တော်ရခဲ့တဲ့အရာလေးတွေကိုယ့်ရဲ့ဒါဝါသနာပေါ်မှာလည်း basic ပေါ်အခြေခံပြီးတော့ရလာတဲ့ life တစ်ခုဖြစ်တဲ့အတွက်အရန်လည်းတံမိုးထားပါတယ်ဒီတံမိုးလေးကိုလည်းဒါဘယ်လိုပြောမလဲကျွန်တော်အသက်ရှင်နေသေးရေပေါ့နော်ဟိုတည်မြဲနေအောင်ကျွန်တော်ကြိုးစားသွားမှာပါခင်ဗျအဲ့လိုမျိုးတော့မတွေ့ဝေဘူးဘာဖြစ်လို့ဆိုတော့ကျွန်တော်ကအရန်ကြောက်တတ်တဲ့သူအနာမှာလည်းကြောက်တယ်ပြီးရင်နောက်တစ်ခုပေါ့နော်ကျွန်တော်ကြည့်ရတဲ့လောက်ကအဲ့ဒီဟိုနာမည်ကြီးလာတဲ့မင်းသမီးတယောက်ပဲဖြစ်ဖြစ်မင်းသားတယောက်ပဲဖြစ်ဖြစ်သူ့ရဲ့မျက်နှာရဲ့အသွင်ပြင်မျိုးခွဲစိတ်လိုက်ပြီးဆိုရင်ဒါစမ်းကြသွားတာကိုကျွန်တော်တွေ့ခဲ့ရတယ်ဗောနော်ဒီရဲ့အတွေ့အကြုံလေးအရတော့ကျွန်တော်ဒီပြုပြင်ဖို့လည်းကျွန်တော်ခေါင်းထဲမှာမရှိဘူးပြုပြင်ဖို့လည်းစိတ်တိုင်းမရှိဘူးဒါပေမဲ့ကျွန်တော်အမေပေးထားတဲ့အရာအားလုံးကိုကျွန်တော်သဘောကျတယ်အဲသဘောမကျနေတာတခုပဲကျွန်တော်ဝါနေတဲ့အရာပေါ့အဲ့ဒါကလည်းဝါနေတာကိုလည်းဘာလို့သဘောမကျတာလဲဆိုတော့ကိုယ့်ရဲ့ကျမ်းမာရေးတော်လည်းကောင်းကိုယ့်အသက်ရှင်ရှင်နေရဖို့အတွက်တော်လည်းကောင်းဗောနော်ဒီဝါနေတာကြီးကိုကျွန်တော်သဘောမကျဘူးအဲ့ဒါကိုတော့အမြဲတမ်းနေတရူကနေစင်းနဲ့အမြကျွန်တော်ဟိုဘယ်လိုပြောမလဲ fighting play နေရတာပေါ့နော်ဝါမလာဘူးအတွက်ကိုဟောပိုင်တဲ့ရမှာမဟုတ်ပါဘူးဘသူပဲကျွန်တော်စီမှာတပည့်လာခံခံကျွန်တော်ကိုအာကိုသူကြီးနဲ့ဒီလမ်းကြောင်းမှာညွှန်ကြားပေးပါပြသပေးပါလို့ပြောမယ်ဆိုရင်တော့အဲ့ဒီလူဘဝတစ်ခုဖြစ်သွားအောင်ဘဝတစ်ခုလို့ကျွန်တော်ပြောတာเนาะအဲ့ဒီလူဘဝတစ်ခုဖြစ်သွားအောင်ကျွန်တော်အမြဲတမ်းစူးစမ်းပေးလေးရှိပါတယ်သူ့ရဲ့အရှိမှာလည်းတာရခတွေအများကြီးရှိခဲ့ပူပါတယ်ခင်ဗျဟိုကလေးတွေလည်းအများကြီးကျွန်တော်အဲ့လိုပဲကူညီပေးခဲ့ပူပါတယ်အဲ့ကြောင့်မို့လဲဒီနုပညာလောကမှာကိုတာကိကိုအောင်မြတ်သူအေရိုမာဆိုလို့ရှိရင်ဒါအများဒီနုပညာရှင်တွေအကုန်လုံးကကျွန်တော်တို့ဝိုင်းချစ်ပေးတယ်ကျွန်တော်လိုအပ်လာတဲ့ခါကျရင်သူတို့ဘယ်တော့မှမငြင်းမဲနဲ့ပေါ့နော်ဟိုတက်တက်ကြွကြွအမြဲတမ်းကူညီပေးခဲ့တယ်အဲ့ဒါတွေကလည်းဒီရဲ့ပုံရိပ်တွေပြန်ပြီးထင်ထပ်တာပါခင်ဗျโอเคကျွန်တော်ရဲ့အမှတ်တရစကားတွေကတော့ဒါဘဝမှာဟိုဘယ်လိုပြောရမလဲကိုဘဝနဲ့ကိုအကြောင်းကကိုအသိဆုံးပဲကိုဘဝနဲ့ကိုအကြောင်းကကိုအသိဆုံးပဲအဲဒါပေမဲ့ဘေးပတ်ဝန်းကျင်ရဲ့တိုက်ခိုက်မှုတွေပြောဆိုမှုတွေဝေဖန်မှုတွေကိုဂရုစိုက်နေမယ်ဆိုတော့ကျွန်တော်တို့ကရှေ့ကိုရောက်မှာဘယ်တော့မှမဟုတ်ဘူးအဲ့တော့အဲ့ဒီအရာတွေကိုလုံးဝခေါင်းထဲမထည့်ပါနဲ့မထည့်ဘဲနဲ့ကိုယုံကြည်ရာလမ်းကြောင်းတစ်ခုကိုဒါဆိုင်မမနဲ့အရှိကိုရအောင်သွားပါအောင်မြင်မှုတစ်ခုဆိုတာအရှိမှကျွန်တော်တို့အတွက်ရှိနေပါတယ်လို့ကျွန်တော်ဒီနေ့ကနေ sharing လေးလုပ်ပြရစီခင်ဗျ